နော်တို့ရဲ့ရဲဘော်တွေနဲ့ကျွန်တော်တို့ရဲ့ကောင်းဆောင်တွေကိုစစ်ကောင်စီကမတရားဖမ်းဆီးပြုလုပ်နေရတဲ့ပြည်ဦးမှာကျွန်တော်တို့ရဲ့ကျင်းသားအားလုံးကိုကျွန်တော်တို့မတရားတဲ့အမိုက်တွေပဲပြီးတယ်ရန်ပဲပြီးတော့မတရားတဲ့ဥပဒေတွေနဲ့ကိုချင်းမီကိုမောင်ကျော်စားတဲ့ပုံကိုယ်တွေကိုအကျဉ်းချဖို့ကြိုးစားနေပါတယ်ဒါပေမဲ့ကျွန်တော်တို့ရဲဘော်တယောက်ကိုထိတာကျွန်တော်တို့ရေးတာပါပဲအဲ့တော့ကျွန်တော်တို့ရဲဘော်တယောက်ကိုစစ်ကောင်စီကထိခိုက်မှာဆိုရင်ကျွန်တော်တီးနေရတဲ့စကားတကွန်းပြောချင်မင်းတို့ငါတို့ရဲဘော်တယောက်ကိုတီးမင်းတို့ရဲ့အတိုင်းဝိုင်းနဲ့မင်းတို့မိသားစုတွေအကုန်လုံးတောင်းပြောကမ်းနေပြီငါတို့အမြဲပြောင်းမှာပဲဖြစ်တယ်ငါတို့ဟုတ်တွဲတော်မစမ်းနိုင်Get out of here! Get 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 out of here!